မင်္ဂလာပါခင်ဗျာဆန္ဒချင်းရဲ့သုတ္တရီယာဖျက်ဖျက်အစီအစဉ်ကနေကြိုဆိုလိုက်ပါရစေဒီတစ်ပတ်တင်ဆက်ပေးဖို့ရွေးချယ်ထားတာကတော့ကိုရိုနာဗိုင်းရပ်စ်မျိုးစိတ်တွေကြောင့်ဖြစ်ပွားတဲ့ကပ်ရောဂါတွေအကြောင်းပဲဖြစ်ပါတယ်ဒီအကြောင်းကိုတင်ဆက်ခင်မှာဆန္ဒချင်းကနေအပတ်စဉ်ထုတ်လွှင့်ပေးနေတဲ့ရုပ်သံအစီအစဉ်ကောင်းတွေကိုလက်မနက်တန်းကြည့်ရှုနိုင်ဖို့အတွက်ပိုရဲဖော်ပြတဲ့ YouTube link ကိုတွားရောက်ပြီးတော့ Subscribe လုပ်ပေးဖို့တိုက်တွန်းချင်ပါတယ်ခင်ဗျာစေပညာအခေါ်အားဖြင့်ကော့ဖလိုသတ်မှတ်ထားတဲ့ကိုရိုနာဗိုင်းရပ်စ်အုပ်စုဟာမျိုးစိတ်တွေမျိုးခွဲတွေအများပြားပါဝင်တဲ့ဗိုင်းရပ်စ်ဘိုးအုပ်စုတစ်ခုဖြစ်ပါတယ်။တချို့ကိုရိုနာဗိုင်းရပ်စ်ဟာသာမန်အိမ်မီဖျားနိုင်အောင်လောက်သာဆိုးကျိုးရှိပေမယ့်တချို့ဗိုင်းရပ်စ်မျိုးစားကတော့သက်ဆုံးရှုံးနိုင်လောက်တဲ့အထိပြင်းထန်တဲ့ရောဂါတွေဖြစ်စေနိုင်ပါတယ်။ယခင်ကရှေ့လယ်ပိုင်းဒေသနဲ့တရုတ်နိုင်ငံတွေမှာဖြစ်ပွားခဲ့မှုတဲ့ Middle East Respiratory Syndrome MERS ရှေ့လယ်ပိုင်းအသက်ရှူလမ်းကြောင်းဆိုင်ရာရောဂါ Severe Acute Respiratory SyndromeSARS ပြင်းထန်တဲ့တက်ရှူလမ်းကြောင်းယောဂါတို့ဟာကိုရိုနာဗိုင်းရပ်စ်အုပ်စုတွေကြောင့်ဖြစ်ပွားခဲ့တဲ့ယောဂါတွေပါ။အခုလည်းအလားတူယောဂါတစ်ခုဟာရုပ်နိုင်ငံကနေကူးစက်ပြန်ပွားပြီးကမ္ဘာကြီးကိုခြိမ်းခြောက်လာခဲ့ပါပြီ။ဒီယောဂါကလည်းကိုရိုနာဗိုင်းရပ်စ်အသစ်တစ်မျိုးကြောင့်ဖြစ်ပြီးဒီဗိုင်းရပ်စ်ကိုကမ္ဘာ့ကျန်းမာရေးအဖွဲ့ WHO က Novel Coronavirus လို့အမည်ပေးထားသလိုဒီဗိုင်းရပ်စ်ကြောင့်ဖြစ်ပွားခဲ့တဲ့ယောဂါကိုတော့ COVID-19 လို့သတ်မှတ်ထားကြောင်းသိရပါတယ်။ကိုရိုနာဗိုင်းရပ်စ်ပိုးမျိုးစားတွေဟာထိစံတဲ့လူတွေကြားကူးစက်ပြန်ပွားနိုင်စွမ်းရှိပါတယ်။တွေ့ရှိချက်တွေအရ2003ခုနှစ်လောက်ကဖြစ်ပွားခဲ့တဲ့ SARS ရောဂါဗိုင်းရပ်စ်ဟာတောင်ကရိုးကနေဂလူရီစီကူးစက်ခဲ့တာဖြစ်ပြီး2012ခုနှစ်ကဖြစ်ပွားခဲ့တဲ့ MERS ရောဂါကတော့ကလပ်အုပ်တွေထံကကူးစက်ခဲ့တယ်လို့သိရပါတယ်။ကိုရိုနာဗိုင်းရပ်စ်ကူးစက်ခံရပြီးတဲ့နောက်ခံစားရမယ့်ရောဂါလက္ခဏာတွေကတော့သက်ရှူလမ်းကြောင်းရောင်ရမ်းမယ်၊ဖျားနာမယ်၊ချောင်းဆိုးမယ်၊သက်ရှူမောဝဖြစ်မယ်၊သက်ရှူရကတ်ခဲတာတွေဖြစ်တတ်ပါတယ်။ပိုပြင်းထန်တဲ့ဗိုင်းရပ်စ်မျိုးစားဆိုရင်တော့နမိုနီးယားအဆုတ်ရောင်ရောဂါနဲ့ကြောက်ကပ်ပစ္စည်းရာတွေအထိဖြစ်တက်ပြီးတော့နောက်ဆုံးမှာသက်ဆုံးရှုံးတက်ပါတယ်။သမိုင်းတစ်လျှောက်မှာကိုရိုနာဗိုင်းရပ်စ်မျိုးခွဲတွေကြောင့်ဖြစ်ပွားခဲ့တဲ့ရောဂါတွေကိုရွေးထုတ်ဖော်ပြရရင်တော့ SARS ရောဂါ၊ကူးစက်မြန်ပြင်းထန်သက်ရှူလမ်းကြောင်းရောဂါ SARS လို့အမည်ပေးထားတဲ့ SARS ရောဂါဟာသမိုင်းတစ်လျှောက်မှာကိုရိုနာဗိုင်းရပ်စ်ကူးစက်မှုကြောင့်လူတွေမှာပထမဆုံးဖြစ်ပွားခဲ့တဲ့ကပ်ရောဂါဖြစ်ပါတယ်။SARS ရောဂါဟာ2003ခုနှစ်မှာကမ္ဘာနိုင်ငံပေါင်း26နိုင်ငံအထိပြန့်နှံ့ခဲ့ပြီးကူးစက်ခံရသူ 8,000 ကျော်ရှိခဲ့ပါတယ်။ရောဂါလက္ခဏာတွေကတော့အေးအေးမီတုပ်ကွေးနဲ့ဆင်တူပါတယ်။ဖျားနာမယ်၊ခေါင်းကိုက်မယ်၊ဝမ်းလျှော့မယ်၊ကြွက်သားနာကျင်မယ်၊သက်ရှူကျက်တာတွေခံစားရတတ်ပါတယ်။အဲ့ဒီနှစ်မှာပဲ SARS ရောဂါကိုအမြင့်ပြတ်နှိမ်နှင်းခဲ့ပြီးမြေဓာတ်ခွဲကန်းပတော်ဆမှုတွေကြောင့်စင်ကာပူ၊ထိုင်ဝမ်နဲ့တရုတ်နိုင်ငံတွေမှာပြန်လည်ကူးစက်ခဲ့သေးတယ်လို့သိရပါတယ်။ MERS ရောဂါရှေ့လယ်ပိုင်းအသက်ရှူလမ်းကြောင်းဆိုင်ရာယောဂါ MERS လို့သိထားကြတဲ့ယောဂါဟာလည်းကိုရိုနာဗိုင်းရပ်စ်ပိုးတစ်မျိုးကြောင့်ဖြစ်ပွားရတာပေါ့2022ခုနှစ်မှာတုပ်ကွေးယောဂါတစ်မျိုးဖြစ်ပွားနေလို့သတင်းထွက်လာပြီးတဲ့နောက်ပိုင်းမှာ WHO က MERS ယောဂါကိုအတည်ပြုခဲ့တာဖြစ်ပါတယ်2025ခုနှစ်ဇူလိုင်လမှာတော့နိုင်ငံပေါင်း21နိုင်ငံအထိ MERS ယောဂါပြန်လည်ခဲ့ပါတယ်MERS ယောဂါလက္ခဏာတွေကတော့ဖျားနာမယ်ချောင်းဆိုးမယ်သက်ရှူရခက်ခဲပြီးနမိုနီးယားအဆုတ်ရောင်ယောဂါမျိုးအထိဖြစ်နိုင်ပါတယ်WHO ရဲ့ကြေညာချက်အရယောဂါခံစားရသူ35ရာခိုင်နှုန်းဟာသေဆုံးနိုင်ခြေရှိတယ်လို့လည်းသိရပါဗျ။ MERS ယောဂါဗိုင်းရပ်စ်ဟာလူချင်းတော်တော်နီးကပ်မှာကူးစက်ပြန့်နှံ့နိုင်ကြောင်းလည်းသိရပါဗျ။ COVID-19 ဝူဟန်အဆုတ်ရောင်ယောဂါ WHO က COVID-19 လို့အမည်ပေးထားတဲ့အဆုတ်ရောင်ယောဂါမျိုးစားကတော့ဒီဇင်ဘာလ31ရက်နေ့ကစပြီးလက်ရှိချိန်ထိကူးစက်ပြန့်ပွားနေတဲ့ကပ်ယောဂါအသစ်ပဲဖြစ်ပါဗျ။ဒီယောဂါဖြစ်စေတဲ့ကိုရိုနာဗိုင်းရပ်စ်မျိုးစိတ်တစ်ဟာကူးစက်နိုင်စွမ်းပုံပုံမြန်ဆန္ဒကြောင့်လက်ရှိချိန်မှာအာရှတိုက်ကိုကျော်လွန်ပြီးအာဖရိကတိုက်ကိုတော့ရောက်ရှိသွားခဲ့ပြီလို့သိရပါဗျ။မူလအမြစ်ဖျားခံရဖြစ်တဲ့တရုတ်ပြည်မှာကြီးမှာ COVID-19 ယောဂါဖြစ်ပွားသူ 6,300 ကျော်ရှိထားပြီးသေဆုံးသူ 1,500 ကျော်သွားခဲ့ပြီဖြစ်ပါတယ်။ယောဂါလက္ခဏာကတော့အစောပိုင်းမှာဖျားနာခေါင်းကိုက်ပြီးချောင်းဆိုးပါလိမ့်မယ်။တချို့ကူးစက်ခံရသူတွေမှာနှာရည်ရိုးနှာချေရာမျိုးလည်းဖြစ်နိုင်ပါတယ်။ရက်ကြလာရင်တော့အသက်ရှူရခက်ခဲပြီးဆေးရုံတက်ရတဲ့အထိအခြေအနေဆိုးရွားလေးရှိကြောင်းတင်ဆက်ဖော်ပြလိုက်ရပါတယ်။ဒီတစ်ပတ်စံတော်ချင်းရဲ့သုတ္တရီယာအစီအစဉ်ကိုဒီလောက်နဲ့ပဲညနာပြစီ။နောက်သတင်းပတ်တွေမှာလည်းစိတ်ဝင်စားဖွယ်အကြောင်းအရာတွေကိုဆက်လက်တင်ဆက်ပေးသွားမှာဖြစ်တာကြောင့်စောင့်မျှော်ကြည့်ရှုအားပေးဖို့ဖိတ်ခေါ်ရင်းနှုတ်ဆက်လိုက်ရပါတယ်ခင်ဗျာ။